အားလုံးပဲမင်္ဂလာပါခုလိုပြမှာလေးရတော့စင်ရင်းဆိုင်ရွက်တစ်ခုကိုဒီမှာရှိတဲ့စင်ရင်းတွေကိုတခြားဆိုင်ရွက်တွေအောင်ကိုပြီးကူးတဲ့နီးလေးကိုမျှဝေပါပါအဲ့ခုလိုပြမှာကတော့ဒါတော့လူတိုင်းနီးတယ်မနီးပါတော့ဒါကိုကူးကျင်တာပဲဒါပဲဆက်လက်မှတ်လိုက်ပါခေါ်ပြီးပေါ့ဒီရှီတူးမှာထားခြင်းရှီတူးကိုနှိမ့်မယ် page ပေါ့ဒါလူတိုင်းနီးပြီးတာနေဒီမှာကြည့်အချင်းအကျယ်တွေပြန်ပြန်လုပ်ရမယ်ပြင်ရမယ်လို့ပဲဒါကြီးရနော်ဒါကြတော့ကိုလန်နေရဲ့အချင်းအကျယ်တွေကကြတော့မဖြစ်သွားလို့ပေါ့ချင်းချင်းကက်ကက်တွေဖြစ်သွားတယ်ဟုတ်ပြီဒါဆိုကျွန်တော်လုပ်လို့ရတယ်အဲ့ဒီရှီဝမ်းကိုလိုချင်တာတော့ရှီဝမ်းမှာ right click နှိပ်မယ်ပြီးရင် move or copy ကိုနှိပ်မယ်နှိပ်ပြီးသွားပြီဆိုရင်သူ့ဘုတ်သွားမယ့်နေရာကဘုတ်ဝမ်းမယ်ဒီဖို့ရှီဘလို့ရှီမှာထားပါလဲဆိုတော့ရှီဝမ်းရဲ့ရှီဝမ်းရဲ့ရှီတူးရဲ့အရှိမှာထားမယ်ဆိုတော့ create copy ဦးမှာဒီမှာရှီဝမ်း copy ဆိုပြီးထွက်လာတယ်ဟုတ်ပြီနော်ဒီလိုမျိုးကြီးသွားယူထားကြမှာလို့ဒီမှာရှီတူးမရှိဘူးပေါ့ delete ပေါ့ရှီတူးမလို့ရှီတရီမလို့တော့ဖြစ်လာမယ်ဒါလေးဒါဆိုရှီဝဲဒါလေးကိုထပ်ကုန်မှာ right click move or copy ပြီးရင်လက်ရှိစာအုပ်ထဲမှာပဲဆိုတော့ပုံဝင်ပြင်စရာမလိုဘူးပြီးလက်ရှိစာအုပ်ရဲ့ဘက်မှာထားပါရှီတူးရဲ့အရှိမှာထားပါအဲ့တော့နောက်ဆုံးမှာဆို move to app move or copy ကိုနှိပ်မယ်ပြီးတော့ move to app ကိုနှိပ်မယ် create copy ကိုအမှန်ကြီးရှိမယ်တော့ဒါကတော့စင်ရင်းဆိုင်ရွက်ကိုမလုပ်ရနေလဲဆိုတော့ copy ကူးရနေလဲပေါ့အဲတော့ဒီမှာ၃ရက်ပြောပါရယ် copy paste copy paste လုပ်ရမှာလို့ကူးကျင်တဲ့ဆိုင်ရွက်ပေါ်မှာ right click move or copy ပြီးတော့ရယ် create လုပ်မယ် move to add ကိုနှိပ်မယ်ရှီစစ်ရဲ့အရှိမထားပဲအဲဒါစစ်ရဲ့အရှိမဒီမှာပေါ်သွားတယ်ဒါဆိုဘောင်းချတဲ့အားလုံးကဒီမှာအတူတူပဲဖြစ်သွားတယ်ပုံစံတူပေါ့နော်ပေါ်သွားတယ်ဒီတောက်ထဲမှာရှိတဲ့ဆိုင်ရွက်တွေကိုပြောမယ်ဆိုမလုပ်လဲပွားယူလိုက်တဲ့ပုံစံမျိုးပေါ့ပွားလိုက်တာနံပါတ်ကြီးပြောင်းချင်လို့ပြောင်းလို့ရတယ်ဒီမှာတော့ C1 ဒီမှာ C1 ရင်2 C1 3 C1 4 C1 6ဆိုပြီးတော့ဆက်ရွက်4ရွက်ဖြစ်သွားပြီเนาะအဲ့ဆိုဒီနည်းလမ်းလေးကိုလည်းအားလုံးပဲနားလည်မယ်လို့ထင်ပါတယ်လိုက်လို့ကြည့်ပါအဲ့တော့နံပါတ်စင်နဲ့ပတ်သက်ပြီးတော့ဒီမှာ1ပေါ့ဒီမှာ1 2 3 13ပေါ့အဲ့ဒီပြီးတော့ဒီမှာဘာဖြစ်ချင်တာလဲဆိုတော့14ပေါ့14ဒီမှာရင်ဒီမှာကျတော့2မဟုတ်ဘူး15စပေါ်ချင်တာအဲ့တော့တော်နေပြီလေးပြင်လိုက်ရအောင်20 city ရောဒါဆိုဒီမှာကကြတော့20 city ရော27 20h 27 video ကိုဆက်လက်မှတ်ပြီးတော့20လိုက်ဗီဒီယို39ပေါ့39ပြီးတော့ဒီမှာ40ပေါ့ပြီးတော့41ပေါ့41ကိုဆက်ချလိုက်မယ်နော် 52 မှာဆုံးသွားပြီအဲ့ဆိုနံပါတ်စင်နေတယ်အခုတော့လိုက်လို့ရပါတယ်အားလုံးလိုက်လို့ကြည့်ပါနော်ဒီမှာအချက်တွေဘယ်နှချက်ရှိလဲပြချင်းလဲဆိုရင်ညီမကြီး COUNT ဟုတ်နော်ဒီလိုရင်ရစာသားကိုဆက်လိုက်မယ်0လောက်ပေါ့အစာသားတွေရေးချင်ရင်ဒီကောက်လည်းမရဘူးကောက်တော့မှာပါပါမယ် A ပါရမယ်ဒါဆိုဆက်နှချက်လို့ပေါ့လေဒီကဏ္ဍတွေဘယ်နှချက်လဲလို့ရေးချင်လဲဆိုရင်ညီမကြီး COUNT ပေါ့အဲ့ဒါကြတော့ကဏ္ဍတွေဆိုရင်ကောက်အောင်ရှင်းလို့ရတယ်စာကြောင်ရေလို့မရဘူး။အဲ့ကောက်အောင်လုပ်ပြရမယ်။ဒါဒီနေ့လေးကိုလည်းလဲလို့ကြည့်ပါအားလုံးပဲအဆုံးတရားအကျိုးရှိမယ်လို့ထင်ပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ။